အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူကံပြာမောင်ရွှေရေးသားထားတဲ့စာပလင်ထက်ကောင်းတဲ့တကျွန်းရှင်ရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ညီမလာရဲ့တောင်ကုန်းလေးဖြစ်လေတဲ့အနောက်ရိုးမကြီးဆီကနေတိုက်ခိုက်လာတဲ့နှူးတက်တဲ့လေပြေတို့ဟာတောင်ကုန်းလေးရဲ့ထိပ်မှရှင်သန်နေတဲ့သစ်ပင်တွေဝါတော်စိမ့်ညို့ညို့တွေကိုလှုပ်ရှားသွားစီလေ။စင်ဦးကင်းတတိုင်းဆိုရင်တောင်လို့စာဆိုရရှိနေပြီမဲ့အခုတောင်ကုန်းလေးမှာတောင်ကြီးတွေလိုမော့ကြီးရလာမြင့်မာလာတယ်။အဲ့လိုတော့မဟုတ်တူတော့ပေတုံးလေးရလာတော့မြင့်မာလာတယ်။ဒီအရက်ဒီနဲ့ပဲထဲမှာအသက်မွေးနေထိုင်တဲ့ရွာစဉ်ရွာဆက်တွေနဲ့ကျေးလက်သူကျေးလက်သားတွေကတော့ထိုတောင်ကုန်းမနေမမြင်လေရောစင်ဝတ်တောင်လို့ခေါ်ဆိုကြတယ်။ဘာလို့လဲဆိုတော့တောင်ကုန်းရဲ့အတင်ပုံတန်းမှာမြည်သည့်အရက်ကနေကြည့်ကြည့်စင်ကြီးတကောင်ဝတ်နေတဲ့ပုံတန်းကိုတွေ့ရမှာ။ဒါကြောင့်လဲဒီနယ်ပယ်မှာရှိတဲ့တစ်ခော့ဝါခော့တောင်သူတောင်သားတွေကထိုတောင်ကုန်းလေးကိုစင်ဝတ်တောင်လို့အစွဲပြုခေါ်ပေါ်ကြတာ။တောင်ကုန်းလေးကတစ်ပင်ဝါပင်နဲ့မြင်များဆဆထူထပ်စွာပေါက်ရောက်နေရတော့မရှိတောင်ကုန်းလေးရဲ့အချိန်မှာတော့ဝါတော်ကြီးတွေကဟိုးအရင်ကထူထပ်စွာပေါက်ရောက်နေပြီမဲ့တဖြည်းဖြည်းရွာသားတွေကသစ်ခုတ်ဝါခုတ်ထင်းဝါအလုံကခုတ်ယူပန်များလာတဲ့အခါမှာတစတစသစ်ဝါတွေပြုံးတိလာကြတယ်ဒီလိုနဲ့တစတစတောင်ကုန်းလေးကစင်ဝတ်တောင်ရဲ့ထိတ်လေဝန်းကျင်မှာပဲကျူတူကျဲတဲ့ကြံရှိနေတော့တယ်ပြီးတော့ထူးခြားမှုတစ်ခုရှိနေတယ်ထိုစင်ဝတ်တောင်ကုန်းလေးရဲ့ထိပ်မှာညီတိခိအခါဘသူဘဝတွေတည်သွားခဲ့ရမသိရဲ့အခုအခါမှာအုတ်ကျိုးအုတ်ပုံတွေဖြစ်တာသိရှိနေရဲ့ဇေယီပြက်လေးတဆူသိရှိနေရဲ့ထိုစင်ဝတ်တောင်ပေါ်တက်ရောက်လာတဲ့ဘသူမဆိုထိုစေငုတ်တူလေးရဲ့ဘွဲ့အမျိုးဘသူမှအတိအကျမသိပေမဲ့အားလုံးကတော့စင်ဝတ်ဖေဟာလို့ခေါ်ဝေါ်ကြတယ်အတိအမှတ်ပြုထားကြတယ်လေးပြေတန်းချက်ချက်ရုတ်တရက်တိုက်ခိုက်သွားလေရဲ့စင်ဝတ်တောင်လေးရဲ့ထိပ်မှာရှိတဲ့သစ်ပင်တွေဝါတော့ကြည့်ရလှုပ်ရှားရိမ့်ရွယ်သွားလေရဲ့လေပြေကျမ်းမှာအစမပြတ်ထပယ်ဆက်တိုက်ခတ်လေရာစင်ဝတ်တောင်ထိပ်ရှိသစ်ပင်ဝါပင်တွေမှန်သမျှလဲအစမပြတ်လှုပ်ရှားရိမ့်ရွယ်နေရသို့တော့ကြေကွဲဝန်းနေစရာတခုကတော့ပြိုပြက်နေရဲ့စေရီငုတ်တူလေးပဲတချိန်သောအခါထိုစင်ဝတ်တောင်စေရီလေးဟာအခုလိုလေပြေလေးညင်းတွေဝှေ့ရန်တိုက်ခိုက်ခဲ့စဉ်ဟာဤတောင်ထိပ်ဝန်ကျင်တစ်ဝိုင်မှာตายရတဲ့ဆဲလဲတယ်လင်းလေးတွေဟာကြည်နူးနာပြောပွဲလွင်ချူစွာလှုပ်ခတ်နေခဲ့လိမ့်မယ်တူတော့အခုမှတော့စင်ဝတ်ရွာလေးဟာစင်ဝတ်တောင်နဲ့မလန်းမကန်မှာတည်ရှိတယ်။ထိုစင်ဝတ်ရွာလေးဟာအင်ဂျီ340ပဲရှိပေမဲ့စင်ဝတ်တောင်လေးရဲ့မလန်းမကန်မှာရှေးနှစ်ပေါင်များစွာကလေးကတည်ရှိခဲ့တဲ့ရွာလေးဖြစ်နေတယ်။ရွာသူရွာသားတွေကများသောအားဖြင့်အနောက်ရိုးမှပေါ်တက်ပြီးအမဲလိုက်ခြင်းသစ်ခုတ်ဝါခုတ်မိသွေးဖုတ်တဲ့လုပ်ငန်းတွေကိုဆွဲမြဲစွာလုပ်ကိုင်လာတာ။ထိုစင်ဝတ်ရွာလေးကနေအနောက်ရိုးမှကျော်ပေါ်သွားရင်လဲနဲ့နေဝက်ခီလောက်ရှိလေတချို့ကလည်းလဲနွားပိုင်မရှိလို့ထမင်းတုံးနဲ့တမခါကြထိုးပြီးတော့တောတက်ကြတယ်ဒီနေ့လဲနေအောင်ကြီးအလင်းတို့ဟာစင်ဝတ်ရွာလေးပေါ်ဖြာကြလာတယ်စင်ဝတ်ရွာလေးဟာအာယုံအလင်းတို့နဲ့အတူနိုးထလာပြီစင်ဝတ်ရွာလေးရဲ့ရွာစုံနေမှာနေရဲ့ဥဖို့လူကလည်းဒီမနေ့တောတက်ဖို့အာယုံကလေးကနိုးထပြီးတော့အစာပြေစားတော့လို့ပြီးပြီစနီးတဲ့ဖြစ်သူမဖို့ဟာသမင်းတို့ကိုပြင်ဆင်ပေးပြီသို့တော်ဥဖုလူကအိမ်ရှိအောက်ထပ်ကုပ်ပစ်ပေါ်မှာစေဘော့လေးကြီးကိုဖွာပြီးငူငူကြီးထိုင်ပွားနေတော့တော်ဖော်ကကိုဖုလူဘက်နဲ့စိတ်လေးကြီးပဲထိုင်ပွားနေရလဲတော်ဒီမနဲ့တောတက်သွားမှာဆိုနေရခေါင်းပေါ်ရောက်တော့မယ်ဟာသွားမှာပေါ့မဖော်ရဲ့မင်းမှလည်းတဆစ်ရှိယောက်ျားကိုခိုင်းဆောက်ဖို့ပဲခေါင်းနဲ့ရှိရဲ့ဖိုးကောင်းနဲ့လှန့်ငွေလဲတောတက်ဖို့ငါနဲ့အတူသွားမယ်ဆိုလို့စောင့်နေရဟာဥပဒါကိုတက်လဲတော်ပဲတော်သူတို့ပါမလားဟာမဖော်ရမင်းတဲအရေးရှိတာပဲအဖော်ပါတော့တော်တယ်မှာအဖော်ရတယ်လို့လမ်းမှာလည်းပယ်ပြင်းတော့မလဲထို့အချိန်မှာဦးကြီးဖိုးလူကြီးတွားရလာမင်းတို့ငါစောင့်နေရဒီလိုနဲ့၃ယောက်သာစကားပြောပြောနဲ့လျှောက်လာရစင်ဝတ်တောင်ကုန်းချီနာအောင်လျှောက်ရှိလာပြီစင်ဝတ်တောင်အဝေးရမြင်စင်တကောင်ဝုန်နေတယ်လို့ထင်မဲ့ရတယ်သူတို့တွေတော်တက်မဲ့လဲလဲကြပါထိုစင်ဝိတောင်ရဲ့တောင်အချင်းရနေပတ်ပြီးသွားမှာဖြစ်လေရဲ့ဖိုးကောက်ကဦးကြီးဖိုးလူအဲ့ဒီစင်ဝိတောင်ကြောင့်တိလာတိပါမောင်ရယာဒီစင်ဝိတောင်ကငါတို့ငငယ်ငယ်တည်းကရှိရတောင်ပေါ့အဲ့ဒီပေါ်ကစင်ဝိတောင်ဖျားဆိုရင်ဆဲလက်ခတ်တဲ့တလင်လွင်နဲ့အရန်ကြည်နူးစရာကောင်းတာကွာအင်းလှမောင်လှမောင်ဦးကြီးဖိုးလူလှမောင်ဆိုတာဘယ်သူတော့ဗျအင်းဒီဇလန်ကပြောရရင်တော့အရှိတန်တားကြီးတပုတ်လို့
Pomi the bolo, two san equa. La mounen, name yasua, nothing is him, eh? Eli, Eoa, Minoria, Natiduela, but so going down at Uesura, Petit Male. Ha, ui poluale, Medillo mira bobia, Dimapia, but do a me male. Shuare ma menoa, Sagamasa miluma me mira, Duro Pico, do you along at the jar? Biosama drink a care, a pissan little cuba. Ha, ui bione, a young who teach any me. Eli tasoe, nini toria bia, and lag. ပြောပြမယ်တော်ရဲ့ဝင်ရောက်လာပြီဖြစ်လို့စင်ဝိတာပါပြောပြပဲကြံရေးတော်ရဲ့ညရောက်အလင်းရောက်ပါစင်ဝိရွာလေးပေါ်ဖြာကြနေရဲ့မအိဆက်တဲ့အိမ်တန်ရောက်ရှိနေသေးရဲ့ထိုအိမ်ရောက်ဥဖို့လူရဲ့အိမ်ပဲဖြစ်လေရဲ့ဖိုးကလန့်ဝင်စံထင်းတို့ရောက်လာတာအစောပိုင်းလေရရောက်ရောက်ချင်းပဲဥဖို့လူရဲ့ဇနီးတော်ဖို့နဲ့ရှက်အကြောင်းရွာကြောင်းအလာပါတလာပါပြောပြီးတော့တော်ဖို့ပြင်ဆင်ပြီးရဲ့ မက်စလီပူတော့နဲ့အခုမှပဲစကားဝါရစမယ်ပြင်ဆင်နေတာဒီအချိန်ကတရင်ကျွတ်ကြော်လို့စာပြုတ်ပြီးဖြစ်လို့မက်စလီပူတို့ပွင့်စားပြီနောက်ဆုံးဖိုးကောက်ကသူအရန်ဦးတည်ကျင်လာတဲ့စင်ဝတ်တောင်စီလေးကြောင်းနဲ့လှမောင်းဆွေလူတယောက်ကြောင်းဦးကြီးဖူးလာဟိုမိနေပြီလားနေလေရစင်ဝတ်တောင်ကြောင်းပြောမယ်ဆိုအော်အေးဟုတ်တာပဲငါမိနေလို့ကွာဦးကြီးဖူးလာလေ ယူတိုင်နေမနေနဲ့ဦးကြီးပြောပြမယ်အဖြစ်ဖြစ်ကထူးဆန်းနေဆိုလို့စမ်းငွေတောင်လိုက်လာပဲကြည့်တော့ပြောပြပါမယ်ကွာငါဘယ်ကနေဘယ်လိုပြောရမလဲဆိုတာစဉ်းစားနေရစဉ်းစားမနေပါနဲ့ဦးကြီးကအဲ့ဒီလှမောင်းစွန်နေမယ့်စပြောလေအေးဟုတ်တယ်လှမောင်းနဲ့နှင်းမြအကြောင်းပါလေစပြောမယ်ကွာဒီလိုနေရောင်ကြီးအလင်းတန်းတို့ဟာလွေထွေးစွာနဲ့စင်ဝတ်တောင်ရွာလေးပေါ်ကြာဆင်းလာပြီ လေနွားထုံတို့ပြင်ဆင်နေပြီထို့အတူရှိုးမပေါ့တက်ပြီးတော့တခုတ်ဝါခုံမဲ့တွေ့လဲစတဲ့လှောက်ရှားနေပြီလှမောင်းနဲ့မနှင်းမြစင်ဝတ်တောင်ရွာရဲ့အစော်မှာနေထိုင်ကြတယ်နှင်းမြရေမင်းဒီနေ့ရွာရဲတော့အောင်မလားမတွားချင်ပါဘူးတော့ရွာရဲတော့ရင်မတွေ့ချင်တဲ့သူတွေနဲ့တွေ့နေရအောင်ပါနှင်းမြပါအောင်ရွေးပြောမယ်လှမောင်းနားလေတယ်အမန်တော့နှင်းမြပြောသလိုလှမောင်းလည်းရွာရဲကိုမတွားပြတကယ်ဆိုရင်ဒီစင်ဝတ်
မျိုးတွေရာရှိရယ်လှမပါတကောင်ကျွတ်တမျက်နာဒါကြောင့်လဲနှင်းမြမိပါရနေဆွေမျိုးတွေကဝိုင်းဝန်းပြီးတော့ဖြတ်ကြလေဒါပေမဲ့နှင်းမြတော့လှမအပေါ်မှာသစ္စာတရားကြီးလို့နေဒါကြောင့်လဲလှမခေါ်ရအောင်အရေးစုံပြီးတော့မိဘဆွေမျိုးတွေရဲ့အမွေပြက်ကိုခံလာရတယ်သူတို့လင်မယားနေရချစ်သူတမီးကြီးစားဘဝကလေးကတွားရောက်နေကြဖြစ်တဲ့စင်ဝတ်တောင်စီကုန်းလေးကိုတွားနေလေးရှိရယ်စင်ဝတ်တောင်စီလေးမှာသူတို့လင်မယားနဲ့ပဋ္ဌာန်းဆက်ပါတဲ့ဖရားလေးဖြစ်လေတယ်သူတို့ချစ်သူဘဝကလေးကချင်းစုတွေ့ရင်ထိုစင်ဝတ်တောင်ဖရားလေးမှာအမြဲချင်းတွေ့ကြတာစင်ဝတ်တောင်ဖရားလေးမှာသူတို့နေရာပဲချစ်ပနဲ့အသစ်စာမဲနိုင်လို့လည်းပြောလို့ရတယ်နှင်းမြရေညနေကြရင်စင်ဝတ်တောင်ဖရားတွားရအောင်တော်မယ်လေကိုလာမညနေနေညိုတဲ့အခါမှာလှမောင်နဲ့နှင်းမြရွာရဲရနေဖျားစီရှောက်လာခဲ့ကြတယ်အရန်ကြည်နူးဖို့ကောင်းတာပဲနော်ကိုလာမဒါပေါ့နှင်းမြရဲ့ကိုလာမောင်လည်းဒီဖျားရောက်တိုင်းအိမ်မက်တွေမှခဲ့ရတယ်တတိပြန်ရလာတယ်ကိုလာမောင်တော့နှင်းမြနဲ့ပေါ့မို့တစ္ဆာပြုတ်ခဲ့ရမှန်ကန်တာပဲဒီစိတ်လေးရဲ့တကူပို့ပြီးတော့ယုံကြည်သွားမိတယ်တစ္ဆာမယ်နှစ်သက်ကြောင်မခံနိုင်ဘူးတဲ့နှင်းမြရဲ့တစ္ဆာမှန်လို့ပေါ့စေရီကုန်းလေးပေါ်မှာအတန်ကြာဖူးမြော်ပြီးရဲ့နော်နှစ်ယောက်သားစင်ဝတ်တောင်ပေါ်ကနေပြန်လဲဆင်းသက်လာတယ်နှင်းမြဘာစုတောင်းခဲ့လဲကိုမောင်ရဲ့ကျမတို့မှာသာသမီရတနာမရှိဘူးမလားကျမသာသမီရအောင်ပဲစုတောင်းခဲ့တာရှင်ရောငါလည်းမကြခင်မှာသာသမီရတနာထုံကားပါစေလို့စုတောင်းခဲ့တာပေါ့ကွာအိမ်နောက်သက်နှစ်နှစ်ရှိပြီမဲ့အခုအချိန်ထိသာသမီရတနာမထုံကားသေးသူတို့အိမ်မက်ကတော့အခုဒီအကောင့်ထဲမပေါ်သေးဘူး။ရွာပြောင်းတော့မှောင်စပြူနေပြီ။သူတို့အိပ်ပျော်သွားတဲ့အခါမှာနှင်းမြထူဆန်းတဲ့အိမ်မက်ကိုမှတ်လိတယ်။အိမ်မက်ထဲမှာဝိဖြူစင်ကြဝတ်ထားတဲ့လူကြီးတယောက်နှင်းမြစီကိုရောက်လာပြီ။ဟဲ့နှင်းမြ။နေငါနဲ့လိုက်ခဲ့။နှင်းမြစိတ်ညှို့ခံရတယ်လို့သူတော်စင်ပုဂ္ဂိုလ်ကိုခေါ်ရအောင်လိုက်ပါသွားတယ်။သူမတို့တွားနေတဲ့လမ်းဟာစင်ဝတ်တောင်ဖျားကိုတွားရလမ်းလေးမယ်။နှင်းမြရဲ့စိတ်ထဲမှာတိလိတယ်။ကျမကိုစင်ဝတ်တောင်သွားနေရလားဗျ။ဟုတ်တယ်။နင်းကိုပြရှာရှိလို့ခေါ်လာတာ။
后腰对里面，对么家咪妈，身为照片留要来。你们按奥多呀嘞，把路来说了，培养功力不嘛，都妈妈对不来留了，不提谁来呀，这亚修来面对来呀嘞，跑都容易来把嘞，谁队友来对来呀嘞，啊，土家中话了，草帽喇叭嘞，没么草里有对来呀嘞。按奥你啦，你们，没按奥呢，俺们那查的呀，俺奥些么好不？卢叔啊，小店要开店了，小店的起码要不要？对店对他的起码，对他的都来对呀啦，但得要找苦呗。过年对你阿里阿龙啊，这钱呀，现在拿代替选皮阿路天下个嘞，好哩，生活当生意里呢，不话不谈在世界度嘞，你们来好弄个嘞，这不话，这皮阿呢不得开不嘞？怕别人没上路啦？没好包啊爸，你们按奥路吧。爸妈按奥家没事哟。这个咯，提升味道不压力啊。好很大问题那边而已，碰到过来要到八个先啊，提他个皮鸭子一只手。哎，侬你们啊，提皮鸭子又提开嘞，又在南大角度也得没，谁突然南那边过？你们以前我按阿电话嘞，出车嘛嘞，谁来也见面嘛，这样修门呢？没么处理重要啊，都妈的我偏生嘞，破恶事要少人来嘞。没么处理重要个，你们要有做算嘞。他看马林那对上眼了，瞧个里眼喽，外面外头是眼龙马嘞。他看马林好啦，哦，好大呗。他看马林也路旁路老高，要你的读书了，但得也不往好话讲了，别么没有么耐心。这天他看马林也瞧个里眼喽，那地肉也，什么都要扒呗。啊，古老嘞。婆娃呀，差多开比哟！婆婆这个嘛，打开马里有多没有时间呢？靠大官比娃了，瞧个了呀，修竹还能表里哎！靠大钱靠大林，咱们你屋人都忙滴滴在，都偏不比来瞧个了呀！没那话婆婆，跟你们都没有言语了，来多！啊，婆娃的嘛，现在有五铺多人呢，今年的时间，正是时间了，孙女要玫瑰，都没变得呢，钱要没。都变没宝贝了没？拉得开嘛哩？你们巧克力也是没巧克力，那对努力呢？考验那个，啊，对谁根本的都来霸道嘞？都嘛罗啊，身为长辈的，俺老怕用游戏，那你呢？先得拉给咋嘞？看那咋嘛罗？这边的属于也是，照顾的苦要死拉嘞，巧克力也是没巧克力，你们也来便宜了，你打算干对呗？古月好大哩耶，古月要多，俺好大呀嘞。爬路来时候，一边的只要没在屋路听下呗，一天嘛在屋没有，顾着姑娘们住了呗，稍稍看看路呢，难好一点苦路呗。一天嘛多难的耶，没对屋嘞，谁给我送的呢？没么草里留嘞，对面的呀嘞。土家嘞，这苦啊咯，都嘛对面嘞，没么住要找友们的呀。你喵，修就算修的比多家嘞。俺奥尼罗拉德克马里，提古奈诺耶马，西多米亚阿龙啊，德克马里陪我们玩摇摇，德克马里哦，谁抓奶奶皮？今天提来看哪种没？谁抓奶奶是吧？怎么奶没啦？没嘛嘞，德克马里啊，好的钱呀，巧克力啊，新德克马，谁抓奶奶吧？提马西耶杜里阿龙啊，这钱侬德克马里也最重要，路最标杜里吧？提少侬啊，好这不话的苦啊！德克马里三年个上路吧。德克马里顶上面谁在东上吗？德克马里东上的谁吗？巧克力路上了等土里亚呢？对的，青年对住对手边玩没？一阵耍哪些嘛？德克马里，都嘛走着娃娃嘛，他们是出钱没？巧克力路啊，上土里亚又上了不要？其他单身路啥点地看哩个？土土里亚其他单身哦，巧克力路地看哩些，你们嘛？大大妈的卡被拿上不来了，天面没了耶！进入大衙门刚来嘞，女人大衙门单身为啥嘛？都嘛，你们要表问哪里嘞？德克马里边牧青对马呗，到那里他边没少拉个咋嘞？德克马里表白了啦？这嘛也是的嘛，进入的路路表的路路，不要嘞，往那边我进的路路看啥尼啊？这身为长辈了，怎么没人拉你妹妹？今年嘛，提过一些没？没对呀，没嘛。阿妹阿勇呢？
လဲစားမှုတရက်ပါပဲတခင်မလေးဖိုးဖိုးတိတ်ကမတို့ဟာဒီနေရာဒီဌာနရဲ့အကြီးအကဲတိတ်ထိရှင်နေပါပြီးတော့အခုကျွန်မနေရနေရာတာမန်တွေမရောက်ကြတယ်လို့သူတို့မြင်နိုင်စွမ်းလည်းမရှိပါဘူးမရှိအောင်လဲဒီနေရာဌာနနဲ့ပတ်သက်တဲ့သူတွေကအမြဲကာကွယ်နေပါတယ်အခုလဲဖိုးတိတ်ကမကသူ့ရဲ့ကြင်ကြံမှုစရဏဆွာနဲ့တခင်မလေးရဲ့လက်ပြောင်ခေါ်ယူလာတာပါတခင်မလေးရဲ့ခန္ဓာကိုယုတ်ခွန်ရမူလနေရမှာပါဒါပြောတခင်မလေးနားလည်မှာမဟုတ်ပါဘူးရှင့်ဒါဆိုကျမဒီနေရာကိုတကယ်ရောက်ခဲ့တာမဟုတ်ဘူးပေါ့ရောက်ခဲ့တာတော့အမှန်ပါပဲဒါပေမဲ့ကျမဆိုလိုတဲ့ဘောကတခင်မရဲ့မနှောဝင်ညုံခေါ်ယူတာတခင်မလေးရဲ့မူလရုပ်ခန္ဓာအိမ်မားပဲအိပ်ဆက်ကြံရေးခဲ့တာပါဖိုးတကယ်မှာတခင်မလေးရောအိမ်နဲ့ရောက်ပို့ပေးရမယ်လို့အမိန့်ရှိတာလို့ကျမတို့အိမ်အထိလိုက်ပို့ရပါမယ်တခင်မလေးမျက်စိခဏမိတ်ထားပါချောကလေးစကားတိုင်းနှင်းမြမိတ်လိုက်စင်မှာသူမရဲ့ရှင်အစောဟာလက်ခနဲ့ခန်းစားလိုက်ရပြီးတော့ခန္ဓာကိုယ်ကလွင့်မြောသွားတယ်လို့ခန်းစားလိုက်ရတယ်။သူမထိတ်လန့်တကြားအော်လိုက်မိတယ်။ဖြက်ခနဲ့အိမ်မက်ကနေလန့်နိုးသွားတယ်။သူမဘေးကကိုလာမောင်လဲဖုန်းကနေနိုးထလာတယ်။နှင်းမြဘာဖြစ်တာလဲ။ကျမဘာဖြစ်လို့လဲ။မင်းကိုမေဘာဖြစ်မှမသိဘူးလား။မင်းအလန့်တကြားအော်လို့ငါနိုးသွားတယ်။အေကနာအိမ်မက်မတားထင်တယ်။ဟုတ်တယ်ကိုမ။ကျမအိမ်မက်မက်နေရ။ဘာအိမ်မက်မှုလို့လဲကွ။နင်းမြမကြခနာထူးဆန်းတဲ့အိမ်မက်တွေကိုမတက်လေရှိမယ်။လှမောင်နားလေထားတယ်။နင်းမြစင်ဝေးရွာတွေရလောက်ကငေစရာအုပ်ဆက်ဆောက်တိုက်နေရှင်ဘောကလူဝင်စားလို့လို့ပြောဆိုနေလေရှိရ။ဒါပေမဲ့လှမောင်ကတော့ထူးအကြောင်းရပြီးအိမ်မက်ဆန်းတွေကိုယုံလဲဟုတ်။မယုံလဲမဟုတ်။တခါတည်းနင်းမြမိမသားပြပြမြင်ရတဲ့လက်တွေ့ကြတဲ့အရာတွေထက်မမြင်ရတဲ့ဝိညာဉ်လောကတရေတဆေရေချာပူပြီးစိတ်ဝင်စားတယ်မကြာခဏလဲစိတ်ရဆွဲလမ်းမှုကြောင့်အိမ်မက်တွေမတက်လိရှိရယ်လှမောင်ကနှင်းမြောင်းရှင်းမြတ်နို့သူမို့ထိုအကြောင်းအရာနဲ့ပတ်သက်ပြီးတော့တိတ်မပြောခဏကြာတော့နှင်းမြောင်းပြန်လဲအိပ်ပြောသွားလေဘာပဲဖြစ်ဖြစ်မနေ့ကျရင်တော့နှင်းမြောင်းနှုတ်ဖျားရနေထူးဆန်းတဲ့အိမ်မက်ကိုကြားရမယ်လို့ရှုံချင်နေမိရယ်လှမောင်ကြီးဟောဖိုးလူလှကွာဘာလဲတော့တက်မလို့လားအေးလေထင်းလေးနည်းနည်းသွားခုမလားလို့ဖိုးလူကအိမ်ထဲဝင်လာပြီးတော့နှင်းမြောင်မတွေ့ရကြနှင်းမြောင်ရွာထဲထွက်သွားတယ်ထင်တာပဲညာအိမ်မက်မတာရွာထဲလိုက်ပြောအောင်ပါကွာငါလည်းနှင်းမြောင်ကြောင့်ခတ်ပါတယ်အစွဲအလံတိတ်ကြည့်ရယ်မင်းမိမအုပ်ဆက်ဆောင်ဝင်စားတဲ့သူငါအဲ့ဒါတိတ်လက်မခံချင်ပါဘူးသူ့ဘာသာစိတ်ဆွဲလမ်းပြီးတော့ထင်းရမြာကြီးရှောက်မှန်နေရပါထင်းရမြာပဲမမက်ဆွဲလက်လို့ပဲမမက်မင်းမိမနှင်းမြစင်ဝေးတောင်ဖေဟာဝင်စားလာတဲ့သူဆိုတာရွာထဲမှာတည်င်းပြန်နေတာတရွာလုံးကလည်းအဲ့ဒီဖေဟာနေဝင်စားတဲ့သူလို့သတ်မှတ်ထားတာဟာအဲ့ဒါဆိုငါတို့ဘာလို့ဆင်ရဲနေလဲသူသာအဲ့ဖေဟာတိုက်တာဆိုရင်ချမ်းသာနေပြီပေါ့ကွလှမောင်ကြားဘူးတာအုပ်ဆက်ဆောင်နိုင်ရနေလူဖြစ်လာသူတို့ကအတော်အတန်ချဲဝါတယ်လို့ကြားဘူးမှတ်သားဘူးလားမိဘဘဝတွေပျော်ပြချက်ရအုပ်ဆက်ဆောင်နန်းရှင်တို့ဟာရုပ်ရည်ယူပကချောမောကြတယ်စပင်ရွေရလဲခြေတလုံးတကောက်ခွေတိရှိလျားကြတယ်။အဥ္စပစ္စည်းတွေလည်းကျဲဝါချမ်းသာတယ်လို့သူတို့ပိုင်ဆိုင်တဲ့ရွှေမကြီးတောင်ရွှေရင်းကားတွေလည်းပေးတတ်ကြတယ်လို့ဆိုတယ်။နှင်းမြကသူမကိုသူမအဥ္စဆောင်နေရလာသူဆိုပြီးအပြူပေါက်အရွယ်ကအိမ်မက်တွေမတည်လို့ပြောတယ်။ပြီးတော့တခုထူးကြတာနှင်းမြကရွာထိပ်စင်ဝတ်တော်ဖရားလေးကိုအမြဲတမ်းတွားရောက်ဖို့မျှော်တက်တယ်။လှမ်းမောင်နဲ့တမီးစားဘွားကိုရောက်ပြီးမဲ့သူတို့နှစ်ယောက်ချင်းတွေ့ရနေရမှာလဲထူစင်ဝတ်တော်ဖရားလေးမှာပဲ။အိမ်မက်ဆန်းတွေအားစင်ဝေးတောင်ဖျားလေးနဲ့တနည်းတစ်ဖုံပတ်သက်နေလိမ့်မယ်။ကြာလာတော့နှင်းမြအိမ်မက်အစွဲကြီးသူဖြစ်လာတယ်။အခုလည်းမင်းညမတဲ့အိမ်မက်ကိုလှမောင်ပြောပြပြီးတော့ရွာထဲကိုထွက်သွားတယ်။ဖိုးလူကတော်တက်ဖို့အတွက်လှမောင်ရဲ့ခြံဝင်လာတာ။ဖိုးလူမှလှမောင်ရောနှင်းမြနဲ့ပါတငယ်ချင်းတွေဖြစ်ပြီးတော့အတွင်းသည့်အစဉ်သည့်တွေနှင်းမြကိုလည်းခင်တယ်။ဖိုးလူရဲ့မိမမဖို့နဲ့လည်းနှင်းမြတငယ်ချင်းတွေဖြစ်လျက်ခဏကြာတော့ဖိုးလူလှမောင်နှုတ်ဆက်ပြီးတော့အနောက်ရိုးမစီကိုထွက်သွားလေတယ်။လှမထင်းတော်တွေကိုနှစ်ဖူးပေါ်ချွေးစည်းတွေကိုပစိုးခပုံစားနဲ့တုတ်ပြီးတော့နှင်းမြောင်းနှင်းမြရာရွာရဲတစ်ခါကပြန်လာပါမလားတော့ထင်မိတာ။အိုးကိုမောင်ကလည်းမိဖို့လိုရွှေကြီးတို့နဲ့တွေ့နေလို့ဟိုညာတော့အိမ်မက်ကြောင့်လဲပြောပြနေလို့ညာကနတ်မောင်နေရယ်စင်ဝေးရွာလေးကအနောက်ရိုးမဘဝနဲ့မမျော်လင့်မဲ့ရောက်ရှိလာတဲ့မိုးနဲ့လေချမ်းအောင်မှာပြပြဝဲငိမ့်တက်နေရယ်တပင်ရွေပြိုလဲတဲ့အကန့်အခက်ကျိုးပက်တဲ့တွင်အဆက်မပြတ်ကြားနေရတယ်
กูกูมาเนี่ยเจ้าเด๋ไม่เจ้าบ้านเนี่ยเนี่ยลีโอโมเปลี่ยนมีหนีว่ามาวะชูมาเอ็มโมเลยเนี่ยจมูกราเม่ป้ามาสูงเสียไม่ใช่ป่ะเนี่ยเนี่ยเจ้าด่าแม่แม่โหตามว่าพี่อะไรกูเล่าสูปิวเนี่ยปิวจ้าถ่ายเวลาไม่ตีอยู่เนาะฮะเนี่ยเอ๋ไม่เปลี่ยนก็ไม่สูป่ะโอ้มูเนี่ยเลยเนี่ยจริงแล้วแทนเลยอะตัวเราต้องเป็นอยู่แล้วเลี้ยบอยู่เนี่ยกูมองเลยจ้าตาไปมันได้ใจเนาะช่วยมาพาตัวเองจ้ามันเลยไม่ตีจริงแล้วเตะแทนเอ๋มูแต่มองนายอ๋องล่ามองเลยไม่จมูกก้าวเงินที่กูเราไม่มองเนี่ยแล้วยังเสียด้วยเลยจังหวะวันตบเย็บเย็บมูจูบยืดแต่หนูอะไรสูญเนี่ยทีเราจันทร์เนี่ยมูแต่มองนายเดียวซึ่งวิถีพยาเลยอะจันทร์ขันนายมามาลามาตีล่ามองเหตุเลยอะยิ่งขันเนี่ยตีกันเนี่ยขาดเส้นด้วยมูเนี่ยเลยอะปูบีอ่อนจันทร์เลยเฉยเลยตบเพี้ยบีตะเขาจ่อลาบีกูเล่าสูชูมาบัวสีเส้นอะไรตองจ้าชาวเย่ตู้ยาเลี้ยวพงลันตัวบินลามาตีน้าเอ๋มาตองจ้าชาวเย่ปิวซีแต่หนูจ้าอย่าเลยกูกูมาวิเนี่ยเจ้าเลยด่าขณะจ้ารอใจตัวมาบ้าเนี่ยเอ๋เนี่ยเอ๋พับไว้บีเปลี่ยวลายไม่แม่ล่ามองกูได้ทีมองได้อ่ะเป๊ะใช่ไหมยัดแต่ตัวแม่แม่ไม่ขันแม่ด่าป้าวันเจ็ดกูรอมูแต่ลีแต่หนูอ่ะตัดสีตะกาวรู้ไหมเลียซิเลียเป็นขันเวรีเลยตัววูวูตัววิงวิงมูจูบีตันนี่ยาเลยเจ้าเราจะทิชชู่เนาะจันนี่ไอปีเอทัวมูเล่ลานเนี่ยพาลูกมาลูกเสียไม่ใช่อาจารย์ไม่ใช่พี่ตัวซาบเล่นทักเอาสิวตัวบุอวิสาเล่เล่นี่เลยปีออกานาลีเนี่ยเตียวเทนี่ไทยเนี่ยซาบเล่นทักเอาสิวตัวลีเลยทักอาเสียงไม่ใช่ท่าไอปีจุ้งพี่มีเอาเวลาเก็บมาอันบีดีมันเนี่ยไม่น่าที่กักกาซ่ามาอาลูปุรีเนี่ยย้านในซาบิโอกักกาซ่านวานุตอกเชนุจงสิวยาวลาพงไหมเอ้ยอะไรป่าเดลูดีกากูทักกาชิบูกะมาดูเดมยาจงเดมยาเร็วน่าท้องเจนอะไรป่าระบ่ชิบูกะกาจู่ตัวตัวยังยิ่งไปกามาเลยชิบูเนี่ยลูซูดูไม่ดีสุดอะไรนัวคุมเดมยาโมยเราไปไม่ยืนลูไม่ดีสุดหรอกจู่ตัวยังยิ่งจวนในเวนิกยาเลยสุดบ้าหรอกทุนน่ามาหรอกนายเอาตาไม่น่าที่กักกาซ่าทลายเลยเนี่ยสังเกตุก้าวเหยียดแต่ละเดไปกับกูมาไหมปูพี่ก็สาวเราเลยไอ้บีเอทุนเนี่ยทราบเรื่องทักเอาหนูด้วยสมัยนับจะหนีมาไอ้บีเอทุนเลยเอ็นเซซี่อันนี้ย่อเปลี่ยนมีย่อชงแต่ยาเลยทราบเรื่องทักเอาว่ารอซีไอ้ดีย้อนวันนี้สิส่งดาวมินจงสตีวูสิแต่จะยังไม่ด้วยสมัยไปทราบเรื่องทักเอาเจียวฉันนี่ไอ้บีเอทุนนะทับไปไม่ด้วยยาเราไปแต่นี่ไอ้บีเอทุนเนี่ยไอ้บีมีแต่หนูมาลูกเสียลงไม่ใช่อาจารย์ซีไอดียงกันเนี่ยมาจ้าตามเอาเสียวชงวินเชื่อชีละพี่สายอันนี้ละพี่เนี่ยมดุยซาตอบไปอ่ะซาบลินทักเอาเองพอโตเกเรทุ่งเส้นในลูตาโมยีจำย่ามุรีจ้าพี่สุนีจ้าเลยพอเราจ้าเนาะพี่สุนีมีอะไรมาตีชงกันเนี่ยเส้นในยอดเขาพูดไม่ออกซีไอดีส่งดาวยองเย่จ้าตามเอาเสียตีชิ้นยี่จงด้วยนี่อาตัวพี่จะไปวิ่งลาเราด้วยลายาเลยพับพี่ลาเลยเอาเสียแล้วพี่ก็ดูลาติงลาล่ะทำยากกว่าไม่ปงเสียนอกกับจ้าไล่ลาตัวรู้ไหมจ้าส่วนตัวที่อยากว่าเสียยี่ถั่วจ้าต้องมาหนูยาเชียวไหมกูอุตส่าห์จ้าทัศน์สุริชินีพี่สก้าวชิชินพี่เซนพาเลยซีไอดีมามูมีเหล่าในรู้ล่ะฮาพี่มูมีเหล่าหน้าสวยชีบังอาบอยู่ยังรู้ยาเชียวมากูเองกันแล้วชอบไปยังไม่มีจีเข้ามามีปัญหาละเมื่อจิตุยงกันเนี่ยมาทอกันเลยเอ้ยเสียรุ่นยากุขอสูรุลาขอละส่งทางเมื่อชุนสตีวทอดาอัลลุนทวันเลยน้องมาอยากไล่ไอ้เบี้ยทงสูรุมีแต่ตะวันเนี่ยที่ปากะลู่วงลู่ยาววงลู่แต่ตะวันไปชาวมาต้องมาจ่ายมีแต่ตะวันลู่ตัวง่ายมีนี่อะไรจนเราไม่รู้ยงกันเนี่ยมาไปชิบาร์เลยพ่อแม่ตัวเป็นมังงานมีมาอุตเข็งมาไม่รู้จะเข้ามาต้องมาจ่ายอากูซีไอ้นี่มาพาไปเช่นนี่เลยติดอ่ะเต็นท์อุตส่าห์อลุนเดียเชื่อลายเลยคุณอาฉันก็ไปเลยมีอาฟงเสร็จเลยฉันก็มีตัวจังเลยอยู่อาสวาเอ็มมาลูกตาหมดกูปอเลยเอร่าเอ็มนี่เอาคุณจะเจนตัวจ้ะเดี๋ยวข้าพอทบีจะนอนหลับแทนจ้ะจริงๆเนี่ยเมื่อที่ยองกันเปลี่ยนยาวเด็กขามาตัวที่เอาไอ้เบียนุ่มบลาวิขันยามเลยมาตีอยู่สูบิช่วยเปลี่ยนยามาตอนนี้เบียกูยังทงอ่ะมัวลูกตาหมวยจู่ๆยังหิ้วเช่นนี้เนี่ย
ဘလူလူတက်တဲ့ခံကိုပေါ်မှာလေဒီအချိန်မှာစာပလင်ကိုထက်ကောင်တတိယလိုက်တာကျုပ်လည်းခမည်းလိုပဲပေါ့ဒါပေမဲ့ကိုထက်ကောင်ကရိုးမတက်တာပဲတလားလောက်ရှိနေပြီလေဘယ်စီရောက်လို့ဖဲပေါက်မှမသိတာစိတ်နေလို့မပြီးသေးဘူးလေအမြဲဆုံးရအောင်တွားရအောင်မယ်အိုင်ဘီရဲ့တော်ရှန်ကုံမျိုးစုံတိုးကြောင်လေရွာစုံမောင်းနေလာတယ်ကောင်းအောင်မောင်းလာရင်မရွှေဘုံနဲ့ကကနေပြန်လာပြီ CID ရောတစ်ချိန်မှလာပြီအခုအချိန်ကြီးပြောင်းနေရဲ့စာပလင်ထက်ကောင်တတိယပဲရန်ကုန်မြို့စုံနဲ့မလန်မကန့်မှာရှိရဲ့တိုးကြောင်လေရွာဆိုတဲ့ရွာရဲ့အဆုံမှာရှိရဲ့လူသက်မှုဖြစ်ပေါ်တဲ့နှစ်ထပ်ပြင်တော်ရင်ရှိရောက်လာတယ်အင်ကြီးရဲ့အလဲကောင်ဧကံမှာတိုးကြောင်လေကကဌာနကိုဦးလှငုံနေတူ CID ရဆုံတော့ကြော်တွေဖြစ်ကြတဲ့ IP အောင်လဲတွားခေါ်တင်စိန်နဲ့တစ်ချက်တကောင်ဘမောင်တို့ဟိတ်ကြီးဟန်ကြီးတွေနဲ့တွေ့မြင်လာရတယ်အသက်ခံရတဲ့အလောင်ကဗမာလဲဦးလှငုံအသက်ခံရသူကယောက်ျားပါဆရာရဲ့ထွန်းသူကဒီအင်ကျုပ်ငားပြီးနေတာတလားတော့မပြည့်သေးဘူးနမရတော့အောင်ကြီးရဲ့အလောင်းကအိတ်ခန်းထဲမှာပါဒါပေးရင်အခန်းထဲသွားပြီးတော့အလောင်းကိုစစ်ကြည့်ချင်တယ်အိတ်ခန်းမှာတိတ်ပြီးကြည့်ရတော့မောင်အောင်ကြီးရဲ့တခုလုံးမှာဘာတန်ရမှမတွေ့ရပါပဲအသက်ဝိညာဉ်ပြောင်းနေတာတည်ချာလာတယ်မျက်လုံးအဆုံကတော့ပြူးကျယ်ဝိုင်းဆက်နေရထူးခြားတဲ့တိတ်လွန်စာကိုလည်းမတွေ့ရအတန်ကြာတဲ့အခါမှာချွေးရောင်ပြန်လာတယ်ထို့အချိန်မှာဖနက်တန်ကိုကြားလိုက်ရတော့အိုင်ဘီတို့ကလူတယောက်တည်းလူတက်မှုတစ်ခုဖြင့်ပလိတ်အဖွဲ့ရဲ့တင် जा ပေးလိုက်တဲ့အတိုင်းလက်နက်ထုတ်ထားတခုခုရှာဖွေမယ်ပြီးရင်တန်ရအောင်လိုက်ရှာဒါဆိုရင်ဘလူထိုးလဲဘယ်တန်လားညာတန်လားဒါပြအုံနောက်ထဲမှာပုံသေးလေးတစ်ခုလိုစွဲထင်လို့တချို့အမှုတွေကလွဲချော်တတ်တာတကယ်တော့လူတက်တယ်ဆိုတာကျိုးစားလေးတမြင်အသွားလေးတစ်ချောင်းနဲ့လည်းတက်လို့ရတယ်အဖျားလောက်ရှိတဲ့တန်ရလေးကြောင့်သေသွားလူရဲ့တန်ရအိုင်ဘီကိုလိုက်ရှာနေလဲဘယ်တွေ့မှာလဲပင်ပန်းရုံရှိမှာပေါ့အခုအောင်ကြီးတည်ဆုံးရတာပြင်းထန်တဲ့မွေပြတာလို့ခေါ်တဲ့မွေလေးတစ်ခါရဲ့အစိတ်ကြောင့်တည်ဆုံးသွားခဲ့ရတာလူသက်သမားနူးနေတဲ့မိမသားတယောက်ဖြစ်လို့အောင်ကြီးကိုမာယာပရိယေနဲ့တင်းသွင်းပြီးမှပြင်းထန်တဲ့အစိတ်ရှိရဲ့မွေပြတာမွေလေးကိုအသုံးပြုသွားတာခမည်းတော်အောင်ကြီးရဲ့ခြေမျက်စိအထံထောင်းတည်ချခြင်းမွေဆိုရလေးနှစ်ခုတွေ့ရတယ်ဟမ်ကိုထက်ကောင်စာပလင်ထက်ကောင်ပါလားအနောက်ဘက်အခန်းဝါနဲ့အောင်မြင်တဲ့အတန်နဲ့တခုံးချင်းပြောသွားတဲ့သူဟာမိတ်ဆွေစာပလင်ထက်ကောင်ဖြစ်လေတော့တယ်ကျုပ်ဖြင့်ခမည်းတော်ပြန်တွေ့ရဝမ်းတာလိုက်တာခမည်းဒီနှစ်ပတ်အတော်တွင်ဖယောက်လို့ဖိတ်ပေါက်ပြီးတော့ညင်ရှိုးမိုးပြန်နေရလေဗျညင်ရှိုးပြီးမိုးပြန်ရကျုပ်ကထွက်ရပေါက်တိတ်တိရှင်မဟိတ်တိရှင်လို့ဝိစာတပါမှမဟုတ်ပဲကျုပ်အနောက်ရုံးမှအခြေကမျိုးလေးတစ်မျိုးခီးထွက်နေရကားကိတ်ကိုရောက်ရောက်ချင်းပဲဟောဒီတိုးကြောင်လေးရွာလူသက်မှုတည်ရင်ကြလို့ဒီလိုလာခဲ့တာခုကျုပ်လက်မတင်လေနောက်ကျသွားတာအိုင်ပင်တီးထွက်တော့စိတ်မကောင်းဒါဆိုခမရဒီလူတက်မှုဖြစ်မဲ့အကြောင်းကြိုးပြီးသိနေရပါကိုထက်ကတီးလို့ကျုံနေရနေခြေရဖြောက်သွားတယ်မြခွာညုံနဲ့အောင်ကြီးနောက်ပြန်လိုက်ခဲ့တာပေါ့ဗျအောင်ကြီးကတော့ရှေးရောက်ဌာနပြည်စီရောင်းဝယ်မှုခိုးယူမှုလိန်လယ်မှုနဲ့ဖမ်းဆီးဖို့ရန်ကုန်ပြန်လာတာမြခွာညုံနဲ့တော့လက်မတင်လေလွဲသွားရတာမြခွာညုံဟုတ်လား तू ကဘာတူလဲဗျဒီအမှုနဲ့ဘလို့ပတ်သက်နေရလဲကျုပ်တို့လည်းရှင်းပြပါဦး။ညခွာညူဆိုတာအင်မတန်ချောမောလာပါလို့နဲ့မိမချိုလေးတယောက်ဖြစ်ပြီးတော့အခုလူတက်မှုတွေးအေးအေးနဲ့တက်ဖြတ်သွားတဲ့တရခံပေါ့။အိုင်ပြီကိုကျုပ်တကားပြောပြခဲ့မှုတဲ့သတင်းစာရသတင်းလေးတပုတ်ကြောင့်မှတ်မိတာ။စာပလင်ထက်ကောင်ကမေးလိုက်လေရ။အိုင်ပြီရဲထွန်းမှာချက်ချင်းမဖြေနိုင်မဲ့နောက်မှဖြတ်ခနဲတခုခုတတိယလိုက်ပြီးတော့ကျုပ်တတိယပြီပြုတ်ဟိုတကသတင်းစာရမှာပါတဲ့ကျွေးမရနဲ့လူသားလေးမွေရဆွဲတဲ့မလားဟုတ်တယ်အိုင်ပြီဒါဘလို့မှမဖြစ်နိုင်နဲ့လိန်လယ်မှုကြီးတကူဖြစ်မှန်းသိလို့ကျုပ်အိတ်နဲ့ဘက်ကိုခီးထွက်သွားတာအခုတော့သူတို့ကလူသက်မှုပါကျူးလွန်လိုက်ပြီဆိုတော့ကျုပ်ဒီညနေပဲခီးပြန်ထွက်ရမယ်အိုင်ပြီကဲတွားရအောင်လို့ကိုထက်ကောင်ကပြောလိုက်တယ်သူမျက်နာတင်းကြီးလေးနဲ့နေတယ်ထို့နောက်အိုင်ပြီရဲ့ထွန်းအိုင်ပြီမျက်တင်စာပလင်ထက်ကောင်နဲ့တိုးကြောင်လေးဌာနအုပ်တို့ကအိမ်မေးရီကနေထွက်လာခဲ့ကြတယ်။ကဲအိုင်ဘီယိုနဲ့ CID ကိုပြန်ကြပြီးတော့စုံတော်မင်းမစ္စတာဂျွန်စတီဝတ်ကိုကျုပ်စားပလင်ထက်ကောင်ကစကားပါလိုက်တယ်လို့အိုင်ဘီပြောပြလိုက်ပါ။ကျုပ်စားပလင်ထက်ကောင်ဟောဒီတိုးကြောင်ကလေးရွာလူတက်မှုနဲ့တရက်ခံောတပတ်အတွင်း CID ကစုံတော်မင်းရှေလာအပ်ပါမယ်လို့အိုင်ဘီကကြိုပြောလိုက်ပါ။ကျုပ်ဘကူးမျိုးရအောင်လဲမင်းကြီးစတီဝတ်စီကိုဖုန်းဆက်လိုက်ပါမယ်။ကဲသွားပြီပြုလို့စားပလင်ကိုထက်ကောင်ကကားနဲ့လေနာနေပြီးတော့
都将你不带有需要，吃了这鱼呢，少多利用嘞。俺毕业后呢，俺毕业等于话，都将你不带有不过，吃了这鱼呢，超贵比较贵多嘞。啥不能吃高诶，就养比较多人呢。家里有，俺谁需要的不过，啥地方出来利用嘞？今年么那天十倍多嘞？ซาบลินทักกาวเนทจุนชินสวิตเซอร์แลนด์ลีเยปฐมบายอนาสิมีดาเรปริตาอาลองจีสุธมาเรปริตาริอาลองเมมิงลาชีเยเนียลีဖြစ်ပါစီရှင်